Adhanado Nin Tongaya Chelsea Koza the Great Tondoya Konasa Shikuni, Wagon Lavizio She, the town Sachaguni, Ogola, Nasa Chauye. Mandated in the Jibu Kaya, the only beauty of Chanda Joa. The mother Yadana Center, the Maradima, the mother, my own Jono Yi, twin Saint Jimba, you look at the Damabusa, to the mother, Kanana, Lashu Mu Pagani Ujan say, she sued Bigani don't think they knew it, Tadamia. Ambi Hain Consonsai, Midazuri, Amadana, Tamadana, Absipsin, Hoja, Ado Nalone La to the John de Yadi and Ado. Tignia, the mother way in Kanao, she won't know the kitchen of Yaviai. Mahagruna go, I am you got the Jew Peso Ado. One and up and up, Adida, Kata, Yusuf Uzojin, Satina. Yo Gaba Godi, he be up me, and Kalangarondo, the Dogarani. Kerangado, Loka, Hidaya, Nato, Namo, Karuni Kanda. Yonato, Winnie, Yazwa, Tadawai. Chana si bwa lula dong da gong bong ka de phit na tha minya chin shin do myat phaya di kappa godi hi pi kare kaba aye atwet tin cha do phit no le abbe miyan ye atwet tain da pho phya chin nga ma swan nai ma do Kalali Adin Chi Dini Gava Shijano Kalapatlo Loga Hidaya Tata Loga I Josiba Loga Adi Dogerani Osa Atachile Inga Mita Jima Tamita Nin Tatazani Sonyi Hu Jedita Wenga de Asu Along Kayano Murogo Karondo Piapsia, Yidanjo, Adodo, Muyadi Pivi, Kiran Lechim Yellow at the soul, Layet Nalo, say one Goro E. Bemanino, Kadabo Dana, Jimpamia, Swa, Yodo Mugaya, Shalivi, Mahagaruni, Gadada, Wamia, Yue, Dagidu, the Nachikim, Magaruna, Shim Shidomudo. Dada Natada Winiyamya Swa Tadawa I Chana Si Pwa Lula Daunda Gombong Kadavi Nada Yinya Tushindo Yapya A Namoyo Di Pyong Pyong Mangolio Vi Kroyo Jo Shiko Jendi Atuba Wadu Sensimatui Piba Sidati Nalong Latu Lulogama Sidi the Bora Gaunt Puguri Nalong Latu look hot. Pinyasi to Gaunia Say the Bora alone Gaunia. The Feda Boma Mida Biwa Shija. To Mida Biwa net, Feda who says and that the book of Muri, Nalong La do look Koja. Nalo so there's a galo, a Seku, Tenzamiro, Corres a galom chillo. Say, need the water, Gomya to live, Nalong La do look to the Solora, upset. Do the bien. The Rari Boma Mita, Lon Chima, Pia Launori. The Rari Josiwa, Soyan Naimbo, so Bido. Through Yashi Tare, a Queen Yerigo, Son Lubi, a Miajo, Soyali Shija. I didn't know Soyadaha. Meda Garuna Murida Ubekalo Kore.
မြင့်မြတ်တဲ့စိတ်နေသဘောထားတွေရှိလို့ဒါဖြစ်တယ်ပေါ့မြတ်စွာဘုရားနဲ့ပတ်သက်ပြီးစာပေကျမ်းဂန်မှာဘယ်လိုဆိုတော့ဆိုကရုဏာနိဒာနာတပ္ပေပိဗုဒ္ဓဂုဏမြတ်စွာဘုရားရထားတဲ့အရည်ချင်းတွေအားလုံးဟာကရုဏာကိုအခြေခံထားတယ်လို့သူတို့ဆိုတယ်အဲ့တော့ဒီကရုဏာရဲ့အခြေခံကဘယ်သူတုံးလို့ပြောရင်တော့မေတ္တာပဲမေတ္တာရှိမှကရုဏာဆိုတာဖြစ်နိုင်တယ်ပေါ့မေတ္တာဆိုတာအများပေါ်မှာအကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်အများပေါ်မှာအမုန်းကင်းတဲ့နှလုံးသားရှိပြီဆိုလို့ရှိရင်ကျင်နာသနာဖို့ဆိုတာလည်းမခက်ခဲဘူးအောင်မြင်ကြီးပွားလာလို့ဝမ်းသာဖို့ဆိုတာလည်းမခက်ခဲဘူးသိခံခွင့်လို့ဖို့ဆိုတာလည်းမခက်ခဲဘူးဒါကြောင့်မို့ပါရမီ10ပါးထဲမှာဥပိ္ပခာပါရမီမုရိဒပါရမီဆိုတာမထည့်ပဲနဲ့မေတ္တာပါရမီနဲ့ဥပိ္ပခာပါရမီနှစ်ခုသာဆိုထားတာဖြစ်တယ်တချို့ကထင်ကြတယ်ကရုဏာအခြေခံတယ်ကရုဏာအခြေခံတယ်ဆိုတာအပေါ်စီးကကြည့်တဲ့ပုံစံဖြစ်နေတယ်နော်ကိုယ်ရနေကြတဲ့ပုဂ္ဂိုလ်တနာတယ်ကျင်နာတယ်ဆိုတာအပေါ်စီးကကြည့်တဲ့သဘောမေတ္တာဆိုတာတော့အဲ့လိုမဟုတ်ဘူးဓာတုဆက်ဆံသဘောလူတယောက်ရဲ့အကျိုးစီးပွားကိုလိုလားတဲ့နေရာမှာမေတ္တာအဓိကဖြစ်တယ်ဟိတာကာရလက္ခဏာအကျိုးစီးပွားကိုလိုလားတဲ့စိတ်နေသဘောထားတွေမေတ္တာဆိုတဲ့စကားလုံးကမေတ္တာဧတာမေတ္တာလို့ဆိုတဲ့အတိုင်းမိတ်ဆွေရဲ့စိတ်နေသဘောထားကိုမေတ္တာလို့ခေါ်တာကိုတူနဲ့တူမိတ်ဆွေဖြစ်ပြီဆိုလို့ရှိရင်တနာဖို့လည်းမခက်တော့ဘူးအောင်မြင်လာရင်လည်းဝမ်းသာဖို့မခက်ဘူးခွင့်လွတ်ဖို့ဆိုလည်းမခက်တော့မိတ်ဆွေမဟုတ်ဘူးဆိုရင်အရာရာခက်ခဲသွားလိမ့်မယ်မိတ်ဆွေမဟုတ်တဲ့ပုဂ္ဂိုလ်တယောက်ပေါ်မှာကျင်နာမှုဆိုတာလည်းခက်ခဲတယ်အောင်ရင်ကြီးပွားလာလို့ကျင်တတ်တယ်ဆိုတာလည်းခက်ခဲတယ်သိခံခြင်းခွင့်လွှတ်ခြင်းဆိုတာလည်းဖြစ်ဖို့ခက်ခဲတယ်ဒါကြောင့်မို့မေတ္တာအဓိကကြတယ်လို့ဆိုရမှာဖြစ်တယ်ဒါအကြောင်းအကျိုးကိုစဉ်းစားပြီးတော့ပြောတဲ့စကားပေါ့နော်စာပေကျမ်းကမှာတော့မေတ္တာအဓိကလို့ဒီလိုပြောတာတော့မရှိဘူးမရှိပေမဲ့လို့ကြည့်မဲ့မေတ္တာကိုပထမဆုံးထားပြီးတော့ဓမ္မဝိဟာရတရားတွေကိုဟောကြားတယ်ဆိုတာအဓိပ္ပာယ်ရှိတယ်ပေါ့မိခင်ကမိဘကသားသမီးပေါ်မှာမေတ္တာရှိတယ်ချစ်ခင်မှုဆိုတဲ့မေတ္တာရှိတယ်မေတ္တာရှိသည့်အတွက်ကြောင့်ကိုယ်သားသမီးဒုက္ခရောက်နေလို့ရှိရင်အကျဉ်းနာလဲပို့တယ်အောင်မြင်ချီးပွားလာလို့ရှိရင်လည်းသူများတဲ့ဝမ်းသာတယ်အဲ့ဒါဘာကြောင့်လဲမေတ္တာအခြေခံလို့ပဲဖြစ်တယ်မိဘတွေရဲ့မေတ္တာဟာအလွန်ကြီးမားတယ်အလွန်ကြီးမားသည့်အတွက်ကြောင့်မေတ္တာအခြေခံပြီးကရုဏာလည်းဖြစ်တယ်မုရိဒာလည်းဖြစ်တယ်ကိုယ်သားသမီးအောင်မြင်ချီးပွားသွားလို့ထိုက်ထိုက်တန်တန်ဖြစ်နေပြီကိုယ်အနေနဲ့ဘာမှတောင်ကြောင်းကြဆိုင်စရာမလိုဘူးဆိုရင်ဥပေက္ခာဒီလိုဆိုလိုတာပေါ့အဲ့တော့မေတ္တာဆိုတဲ့တဘာဝတရားလွှမ်းခြုံထားတဲ့နှလုံးသားရှိတဲ့ပုဂ္ဂိုလ်နှလုံးလှသူပဲဖြစ်တယ်အဲ့ဒီနှလုံးလှတဲ့ပုဂ္ဂိုလ်ဟာအရာရာမှာသိခံခြင်းခွင့်လွှတ်ခြင်းဆိုတာတွေနဲ့သူဟာဆက်ဆံသွားတာပဲဖြစ်တယ်နေကြနေတဲ့ပုဂ္ဂိုလ်ဆိုရင်တနာတယ်ကုညီတယ်အဲ့ဒီလိုစိတ်ဓာတ်မျိုးတွေနဲ့ဖြစ်ပေါ်လာအဲ့တော့မေတ္တာကိုအခြေခံလို့နှလုံးလှသူအဖြစ်950ဇတ်ထဲမှာရှာဝေကြည့်လိုက်တဲ့အခါကျတော့ဇလန်းတွေတော်တော်များများတွေကခင်ကမာလဆတ်ဆိုတာရှိတယ်ခင်ကမာလဆတ်ဆိုတာကြားဖို့တဲ့ပုဂ္ဂိုလ်လည်းရှိလိမ့်မယ်421ဇတ်421ခုမြောက်ဇတ်တော်တိပိဋကတရဆရာတော်ဘုရားကြီးမင်းကွန်းဆရာတော်ဘုရားကြီးကကေငါမလာဆတ်ဆိုပြီးဟောတာရှိတယ်အဲ့ဒီဇတ်ကအပိုင်း၃ပိုင်းရှိတယ်ပေါ့အဲ့ဒီအပိုင်း၃ပိုင်းမှာနှလုံးလှသူအပိုင်းကိုအခုကဥတည်ပြီးတော့ပြောပေါ့ဒီကေငါမလာဇတ်ပဲမြန်မာနိုင်ငံမှာတနေ့တော့ဒီတစ်ချိန်ကဆယ်ရန်တွေမှာတက္ကသိုလ်ပညာရပ်ဆယ်ရန်ပညာရပ်တွေမှာပြဋ္ဌာန်းထားတယ်
ရေသည်ပြတ်ဆက်ဆိုတာကြားဘူးရတယ်အဲ့ဒီရေသည်ပြတ်ဆက်ဆိုတာလေဒီခေကမာလာဇတ်ကိုဥတီပြောထားတာသူကအပိုင်းလေးတစ်ပိုင်းကိုသာလေရည်ရွယ်ပြီးတော့ဖွဲ့ဆိုထားတာဇတ်မှာအပိုင်း၃ပိုင်းရှိတယ်အဲ့ဒီအပိုင်း၃ပိုင်းကိုဒီနေ့ပြည့်ပြည့်စုံစုံမှတ်သားနားလည်ကြရအောင်ဒီဇတ်ထဲမှာနှလုံးလှသူကအဓိကကြတယ်အင်တမနှလုံးလှတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့ဘဝသူ့ရဲ့အခြေအနေဟာတကယ်အောက်တန်းကနေပြီးတော့အထက်တန်းကိုရောက်လာအမြင့်ဆုံးအဆင့်ကိုရောက်အောက်ဆုံးအဆင့်ကနေအမြင့်ဆုံးအဆင့်ကိုရောက်လာတယ်ဆိုတာတာမန်အစွမ်းစားနဲ့ရောက်လာတာမဟုတ်ဘူးအမြင့်ဆုံးအဆင့်ရောက်တဲ့အချိန်မှာသူဟာမာနတွေအာဃာတတွေဒေါသတွေမရှိဘဲနဲ့နှလုံးလှသူအဖြစ်ကိုဆက်လက်ခံယူနေတာဟာအံ့ဩစရာကောင်းတာပဲလောကမှာအနှိမ့်ဆုံးလူတယောက်ကအမြင့်ဆုံးရောက်လာလို့ရှင်မောက်မာတတ်တယ်နော်မောက်မာတတ်တယ်မာနတွေကြီးလာတတ်တယ်အခုဒီခေငါမလဆတ်မှာပါတဲ့ပုဂ္ဂိုလ်မြတ်ကတော့မောက်မာမှုဆိုတာတခုမှမရှိဘူးသူစိတ်နှလုံးကအလုံးမမြတ်တယ်လူမမြတ်အဲ့ဒါလေးကိုဒီကနေ့နှလုံးလှသူအနေနဲ့ဥပုံညာရဲ့ရေးတဲ့ပြဿလဲပါမှာပေါ့နည်းနည်းပါပါသူကတော့ဇတ်နာအောင်လို့အဲ့ဒီဘက်ကိုဦးစားပေးရေးတာထမရဲ့ခင်္ဃမလဆတ်ရဲ့အဓိကဇတ်ဆောင်ကတော့နှလုံးလှသူတာဖြစ်တယ်ပေါ့အဲ့ဒီနှလုံးလှသူကိုအဓိကထားပြီးတော့ဘုန်းကြီးတို့တွေဇာလန်းကိုမှတ်သားကြဇာလန်းကိုမှတ်သားတယ်ဆိုတာသင်္ကန်းစာတစ်ခုရယူခြင်းသာဖြစ်တယ်မြန်မာနိုင်ငံမှာရောမြန်မာလူမျိုးတွေမှာရောတခြားလူမျိုးတွေမှာရောမိဘတွေကသားသမီးကိုပုံပြောပြီးတော့လမ်းကြောင်းပေးခဲ့ကြတယ်ကောင်းတဲ့ဘက်ရောက်အောင်မိဘတွေကပုံပြောပြီးတော့ကိုယ်သားသမီးကိုလိမ္မာရေးချရှိအောင်ဆုံးမခဲ့ကြတယ်မြန်မာနိုင်ငံတိုင်းရင်းသားပုံပြင်နေဆိုတာလည်းရှိတာမြန်မာလူမျိုးတွေမှာလည်းပုံပြင်ဆိုတာရှိတယ်ကလေးငယ်ဘဝကဆိုလို့ရှိရင်ပုံပြောတဲ့မိဘပြောတဲ့ပုံဝတ္ထုလေးတွေဟာနားထောင်လို့မဝါလာအောင်ရှိတယ်အဲ့ဒီပုံဝတ္ထုတွေကဇက်ကောင်တွေရဲ့လှုပ်ရှားမှုအခြေအနေတွေဟာဘဝမှာသင်္ကန်းစာလေးတွေဖြစ်ပြီးတော့အသက်ကြီးသည့်ထီအောင်ဆွဲသွားတာဖြစ်တယ်ပေါ့ခဏိမိဘတွေကပုံပြောကြသေးသလားသို့မဟုတ်တယ်လီဗီရှင်းရှေ့ချထားသလားမသိဘူးအဲ့တော့ပုံမပြောကြတော့ဘဲနဲ့တယ်လီဗီရှင်းရှေ့ချထားလို့ရှိရင်တော့တယ်လီဗီရှင်းတွေကလှုပ်ထားတဲ့အကုန်လုံးကလေးကစကားမပြောတတ်ခင်တတ်ကုန်ဟုတ်တာတွေရောမဟုတ်တာတွေရောနော်အကုန်လုံးတတ်ကုန်အဲ့ဒီထဲမှာနိုင်ငံခြားရုပ်ရှင်ကားတွေသွားပြီးတော့ချထားတယ်နိုင်ငံခြားရုပ်ရှင်ကားကြီးတွေတတိုင်းတိုင်းနဲ့ဟိုပြစ်ဒီပြစ်ပြစ်နေရင်အဲ့ဒါတွေအတူခိုးကုန်များခိန်းနေထဲမှာပါလာတဲ့ဟာတွေနဲ့လေကလေးလေးတွေဟာငယ်ရွယ်စဉ်အမတန်မှသူတို့ရဲ့အုံနောက်ကနုနယ်ပြီးတန်ရှင်းဖြူစင်းနေတဲ့အုံနောက်ကနုနယ်ပြီးတော့အကောင်းဆုံးမသိနိုင်နေတဲ့အရွယ်လေးမှာနှလုံးသားကလည်းဖြူစင်းနေတဲ့အချိန်လေးမှာအဆိုးတွေပြမိရင်ဒုက္ခရောက်နိုင်တယ်။ဒါကြောင့်မို့တချို့နိုင်ငံတွေမှာတော့အသက်အရွယ်ဘယ်ကနေဘယ်အထိမကြည့်ရဘူးတို့ပါတို့ကန့်သတ်ထားတာ။သို့သောအိမ်တိမ်မှာအဲ့ဒါတွေကိုဖွင့်ထားပြီးကလေးကိုရှေ့မှချထားရင်တော့အမှတ်တမဲ့မထားကြလိမ့်နဲ့။အမှတ်တမဲ့ထားလို့ရှိရင်ဒီကလေးကအတူခိုးကုန်တာကုန်တော့နောက်တိုင်းကရုပ်ရှင်တွေကြည့်ရင်တော့တတိုင်းတိုင်းပြည့်နေတာတွေ့မှာပဲအဲ့ဒါကြောင့်မလို့အခုကလေးတတိုင်းတိုင်းနေရှောက်ပြည့်နေကြတခါတော့ကခိန်းကစားတဲ့ထဲမှာပါတယ်ကလေးတယောက်ကခိန်းကစားတဲ့ထဲမှာသူ့အဖွားကိုခိန်းထဲမှာထည့်ထားပြီးဒုံးမြန်နဲ့ခေါင်းပစ်တယ်စဉ်းစားတာကြည့်အဖွားကောင်းကိုဒုံးမြန်နဲ့ပစ်တယ်ခိန်းကစားတာလေအဲ့လိုအဲ့လိုမျိုးတွေဖြစ်ကိုရင်တော့တော်တော်လေးရင်လေးစရာကောင်းတဲ့အခြေအနေတွေဖြစ်တယ်
ဒါတွေကြောင့်လို့ ਨੇ တူတယ်ကဘာမှာဒီကနေ့ terrorist အကြမ်းဖက်သမားတွေအကြမ်းဖက်စိတ်ဓာတ်တွေဆိုလူငယ်လူရွယ်တွေမှာပေါ်လာကုန်မဟုတ်တဲ့လမ်းကြောင်းတွေဘက်ကိုရောက်ကုန်တယ်အဲ့ဒါလေမိမိတို့အတိုင်းဝိုင်းမှာသတိထားကြဖို့လိုအပ်တာပေါ့တာမန်လို့မအောင်မိတ်လေးနဲ့ဖြူစင်းနေတဲ့နှလုံးသားနော်စဉ်းစားမှုအားနည်းနေသေးတဲ့အုံနောက်ကလေးငယ်တွေဟာအတုမြင်အတတ်သင်စွာမျိုးဖြစ်လာပြီးမကောင်းတဲ့အတုတွေများအတတ်သင်သွားလို့ရှိရင်တော့ဒုက္ခရောက်မှာပေါ့အဲကြောင့်မို့ကောင်းတဲ့အတုလေးတွေကိုသာကလေးငယ်လေးတွေကိုမြင်စေဖို့လိုအပ်တာပေါ့အဲ့ဒါလေသတိထားစရာတစ်ခုပေါ့အဲ့တော့နှလုံးလှသူဆိုတဲ့ပုဂ္ဂိုလ်ဟာအနှိမ့်ဆုံးအဆင့်ကနေပြီးတော့အမြင့်ဆုံးအဆင့်ရောက်တာမှတ်သားစရာလေးတစ်ခုပေါ့ဒီဇလန်းဖြစ်ပေါ်လာပုံကတော့ဥပုသ်နေ့တနေ့မှာဇေရွန်ကျောင်းကိုသွားပြီးတော့ဥပုသ်ဆောင်ကြတယ်ဒကာတော်မတွေအဲ့လိုဥပုသ်ဆောင်ရင်းကနေပြီးတော့မြတ်စွာဘုရားကဥပုသ်ဆောင်တာကောင်းတဲ့အကြောင်းကုသိုလ်ကောင်းမှုလုပ်တဲ့အကြောင်းမြင့်မြတ်တဲ့စိတ်နှလုံးရှိဖို့ကိုယ့်ရဲ့ရင်နဲ့နှလုံးထဲမှာအကျိုးစီးပွားကိုလိုလားတဲ့မေတ္တာစိတ်တွေထားဖို့ဆိုတဲ့အကြောင်းတွေဟောပြောဆုံးမရင်းနဲ့ဥပုသ်သီလရဲ့အကျိုးဟာဘယ်လောက်ထိအောင်ကြီးမားတယ်ဆိုတာကိုဟောပြောတာအဲ့ဒီကနေဒီဇာတ်လမ်းလေးကိုစလိုက်တာအဲ့တော့ဖျားမပွင့်ခင်အချိန်ကလည်းပဲဥပုသ်ဆိုတာရှိတယ်ပေါ့ဘယ်သူတွေကဒီဥပုသ်ကိုဟောပြောလဲလို့ဆိုရသိသူတော်စင်တွေတို့ပိစိကဗုဒ္ဓတို့ဟာ8ပါးသီလဆိုတာဟောပြောတယ်5ပါးသီလတို့8ပါးသီလတို့အဲ့သူတော်စင်တွေဆရာရကြတယ်ဘာရဏသီမြေမှာဂရေ80ကျွယ်ဝတဲ့သူစီပရိဝါဒဆိုတထေကြီးတူရှိတယ်အလွန်စိတ်ထားကောင်းတယ်သူကစိတ်ထားကောင်းတော့သူနဲ့မီးနေတဲ့သူ့အိမ်မှာနေကြတဲ့မိသားစုတွေအတွင်းအပြင်အလုပ်သမားတွေအားလုံးကိုတစ်လကို6ကြိမ်ဥပုသ်ဆောင်ခိုင်းတယ်ဥပုသ်ဆောင်ဖို့စီမံတယ်ပေါ့နော်တစ်လ4သတင်းမဟုတ်ဘူးသူက6သတင်းနဲ့6သတင်းဆိုတာတော့လာပြီလက်ွယ်မှာအဖိတ်ပါထည့်ပြီးတော့ဆောင်းလျှောက်စောင့်နေအကျိုးဥပုသ်ပါလို့တလားကို6ရက်ဥပုသ်ဆောင်တယ်အဲ့ဒီနေ့မှသူကအလုပ်တွေအလုံးနားလိုက်တယ်အလုပ်တွေအလုံးနားပြီးတော့လူတိုင်းဥပုသ်ဆောင်ခိုင်းတယ်ကျွေးမွေးပြီးတော့ဥပုသ်ဆောင်ခိုင်းအဲ့ဒီမှာအတော်ကိုဆင်းရဲတဲ့အလုပ်သမားတယောက်အလုပ်လာတောင်းတယ်အိမ်မှာရှေးခေတ်ကတော့ခုခေတ်ကတော့အလုပ်ကိုရှောက်ကြရှေးခေတ်ကလည်းတထေးကြီးနဲ့ဆုံတွေ့ပြီးတော့ဒီအိမ်မှာအလုပ်လုပ်ပြရစေဆိုအဲ့လိုတောင်းတယ်အတော်ဆင်းရဲတဲ့လူတယောက်ကတထေးကြီးရှိအလုပ်တောင်းတော့တထေးကြီးကသူစိုက်ပျိုးရေးလဲကွက်တွေမှာအလုပ်လုပ်ဖို့သူတောင်းပေးလိုက်လက်ခံလိုက်ပြီးတော့အဲ့ဒီမှာတော့အလုပ်လုပ်တယ်သူကအတော်ကြိုးစားတယ်အလုပ်ကိုနှိမ့်မြုပ်ပြီးတော့ကြိုးစားအထုတ်တယ်တရက်ကျတော့တထေးကြီးအိမ်မှာသူကလူသစ်ဆိုတော့တထေးကြီးအိမ်မှာလုံနေကြအကြောင်းအရာတွေကိုသိမသိဘူးတထေးကြီးကလည်းပြောမထားရုတ်တရက်ဆိုတော့သူအလုပ်ဝင်ပြီးသိမကြောက်ဥပုံနေနဲ့ကြုံတော့သူကအစောကြီးအလုပ်ထွက်သွားတယ်အလုပ်ဆင်းသွားတယ်ကြံတဲ့လူတွေကလည်းသူမပြောမိဘူးအဲ့ဒီနေ့ညနေကျတော့သူပြန်ရောက်လာတဲ့အခါတအိမ်လုံးကတိတ်ဆိတ်ဒါပေမဲ့သူ့အတွက်တော့ညစာလေးချက်ပေးထားအဲ့သူပြန်လိုက်လာတဲ့အခါခါတိုင်းဆိုရင်ညနေစာထမင်းစားရင်လူတွေကစီးတယ်
ညနေစာထမင်းဝိုင်းဆိုရင်ကိုယ့်အတွက်ဝေစုတွေလာယူကြအဲ့ဒီနေ့ကျတော့တအိမ်လုံးတိတ်ပြီးတော့သူတယောက်တည်းပဲထမင်းစားမဲ့လို့ရှိတယ်သူစဉ်းစားတာဘယ်တော့ကုန်ကြလဲလူတွေဒီနေ့တော့တိတ်လာကြီးလာလို့ဆိုအေးမင်းကိုမပြောမိလို့ဒီကနေ့ဥပုသ်နေ့ဆိုအလုံးဥပုသ်ဆုံးကြတယ်မင်းမပြောမိလို့ဟောမင်းအတွက်တော့ဒီမှာထမင်းချက်ထားတယ်ဆိုပြီးသူ့အတွက်ပြီးတော့သူများတွေတီလန်းဆောင်ပြီးတော့သူများတွေကဥပုသ်ဆောင်ပြီးထမင်းမစားဘူးဆိုတော့သူကထမင်းစားမှရှက်တာသူများတွေဥပုသ်ရရဲ့တန်နဲ့သူမရဘူးဆိုတာရှက်တာအဲ့တော့စဉ်းစားကြည့်တော့လူရဲ့အတွေးခေါ်ဆိုတာတစ်မျိုးစီလူတကာတီလဥပုသ်ယူကြလေသူ့အကြမှာမယူရဘူးဆိုသူရှက်တယ်ရှက်တော့အခုဆောင်လို့ရအောင်မလားလို့အဲ့ဒီဥပုသ်ကိုခုဆောင်လို့ရမလားလို့ဆိုဒါကတော့တထေးကြီးမေးမှရမယ်ဆိုတထေးကြီးစီတော့တွေ့တော့တထေးကြီးကအေးအချိန်ပြည့်ဥပုသ်တော့မရဘူးပေါ့တဲ့ဥပုသ်ဆိုတာမနေ့ကဆောင်မင်းခုညနေမှဆောင်ရင်တော့နေ့ထဝက်ဥပုသ်တော့ရမှာပေါ့နေ့ထဝက်လည်းပဲဆောင်ရင်ကုသိုလ်တော့ရပါတယ်လို့တထေးကြီးကပြောလိုက်သူ့အတွက်ကြွေးတဲ့ထမင်းမစားတော့ဘူးနဲ့သူဥပုသ်ဆောင်နေ့လေကလည်းပင်ပင်ပန်းပန်းအလုပ်တွေလုပ်ထားတယ်စားနေတာကိုပေးပြီးတော့သူများတွေဥပုသ်ရတဲ့နဲ့သူမရတာရှက်လို့ဥပုသ်ဆောင်ညတကောင်ကြော်တဲ့အခါကျတော့အစာမရှိတဲ့နေရာလေနာယောဂဘိုက်ကလေထအဲ့တော့မခံမရနိုင်အောင်နားလာတဲ့အခါတထေးကြီးပြောတော့တထေးကြီးကစတုဘလူတို့ဘာလို့ကြွေးအဲ့ဒါသူကမစားပြရစိတ်နဲ့ညင်းတယ်သူစောင့်ထားတဲ့ဥပုသ်ကလေးမှာသူများတွေရောစားလာဆိုမစားမင်းကကိလနာစားလို့ရပါတယ်ဆိုပြီးပဲလို့သူများတွေလို့တဏီကုံစောင့်နိုင်တာမဟုတ်ဘူးကိုစောင့်တာမှတဝက်ဒါလေးစားလိုက်ရင်ပြည့်ရကြည်ရဲ့ဆိုပြီးမစားပြရစိတ်နဲ့ဆိုအောင်ဤတိခံရင်ကဒေနာယောဂမသက်တာတဲ့အခါဒေနာတွေမဟုတ်ဘူးအစာအိမ်ကလည်းခုခေတ်လို့ဆိုရင်တော့အစတတ်တွေထွက်ပြီးတော့ပူလောင်တာလည်းပါမှာပေါ့နော် gastric ဖြစ်လာပြီမနေ့မိုးလင်းကနေရောက်တဲ့အခါယောဂဆိုးလာတယ်သူယောဂဆိုးလာတော့မနေ့မိုးလင်းလာပြီအဲ့ဒီနေ့မိုးလင်းလာတဲ့အချိန်ထိအောင်သူကသိခံအောင်ဤပြီးတော့နေတာလူကလည်းပဲမောနေပြီဘိုက်တာလည်းမသက်သာဘူးလူကလည်းရဲပဲခြံတော့တယ်အဲ့ဒီအချိန်လေးမှာစေဝါဒဆာနဲ့လေသူ့ညှို့နှိမ့်ချက်ကသိမရှိတော့အဲ့အပြင်ကိုထုတ်ထားကြအိမ်ထဲမှာသေမှာဆိုလို့အပြင်ထုတ်တယ်အဲ့ဒီအချိန်မှာဗာရဏသီမင်းကြီးကအစောကြီးမနေ့မိုးလင်းတဲ့အချိန်လေးမှာမင်းကမင်းသားနဲ့အဲ့တထေးအိမ်မင်းကနေဖြတ်ပြီးတော့မြို့လမ်းမပေါ်မှာမင်းကမင်းသားနဲ့ခန်းခန်းနာနာနဲ့ဘယင်ထွက်လာခုခေတ်ဆိုရင်ဒေဝဝင်းရာဇဝင်းနေပေါ့နော်အထွက်လာတာကိုသူကမြင်လိုက်တဲ့အခါကျတော့ငါပြန်ပင်ဗမာလောက်ကင်စားတာဆင်းရဲလိုက်တာကြည်စံဒီဘယင်ကြီးကျတော့အချာယံနေနဲ့ကောင်းလိုက်တာအားကြတဲ့စိတ်တွေပေါ်လာဘုရင်ဘဝသိချမ်းသာတာပဲငါတို့တော့ပင်ပန်းပန်းလုံးလိုက်ရတာနဲ့ဆိုပြီးဘုရင်ကိုကြည့်ပြီးစိတ်ထဲမှာဒေဂန်လေးလေးမှာအားကြသွားစိတ်ကအဲ့ဒီဘက်ကိုအာယုံရောက်ပြီးတော့သေသွားတာသေသွားတဲ့အခါကျဘယ်ရောက်သွားတော့အဲ့ဒီဗာရဏသီဘုရင်ရဲ့မိဖုရားကြီးရဲ့မိဖုရားရဲ့ကိုမှတန်တေသွားခါနော်ဘဝဆိုတာတေခဏီးလေးမှာလှုပ်လိုက်တဲ့ဟာရဲ့တေခဏီးမြင်လိုက်တဲ့အာယုံရဲ့အဲ့ဒီတကူကအဆုံးဖြတ်ပေးတာလာမယ့်ဘဝအတွက်အဆုံးဖြတ်သည်တေခဏီးအချိန်မှာအဆုံးဖြတ်တစ်ခုရှိတယ်တေခဏီးကြရင်ပုံရိပ်တွေကစိတ်ကိုလွှမ်းမိုးနေတတ်တယ်အေးအခုကတော့မျက်စိနဲ့တက်အမြင်လိုက်တာကနေပြီးတော့စိတ်ထဲမှာဆွဲပြီးလွှမ်းမိုးနေတာ
အဲ့ဒီလိုမရှိဘူးဆိုလို့ရှိရင်လည်းကံကြမ္မာကပုံဖော်ပေးတဲ့ပုံရိပ်တွေကစိတ်ကိုလွှမ်းမိုးတတ်တယ်တခုလွှမ်းမိုးလာတတ်တယ်အဲ့လွှမ်းမိုးနေတဲ့အချိန်မှာတည်သွားရင်တော့ကောင်းတာလွှမ်းမိုးရင်ကောင်းတဲ့ဘုံရောက်သွားတာမကောင်းတဲ့စိတ်တွေကလွှမ်းမိုးရင်မကောင်းတဲ့ဘုံရောက်သွားတာဒါအဲ့ဒါတေကံဒီလူတိုင်းဟာကံကမ္မနမိတ်ဂတိနမိတ်လို့ဆိုတယ်အာယုန်နမိတ်တွေပုံရိပ်တွေအတိုင်းပဲနောက်ဘဝမှာဖြစ်ကြတယ်နော်အဲ့ဒီပုံမှာအာယုန်စိုက်ပြီးတော့တူရဖြစ်ကြအဲ့ဒီအချိန်မှာကမ္မံခိတ္တဝိညာဏံဘိဇံတနာတနေဟောလို့ဆိုတဲ့အတိုင်းကံတရားတွေသာလဲစိတ်ကကံဆိုတဲ့အာယုန်ပေါ်မှာစိတ်ဟာတီးနေတာဖြစ်တယ်အဲ့ဒီကံကဖန်တီးပေးထားတဲ့စိတ်အာယုန်လေးအာယုန်ဆိုတဲ့ဒီစိုက်ခင်းလေးပေါ်မှာဝိညာဉ်ဆိုတဲ့မျိုးစေ့ကိုပြုတ်ချလိုက်တာဒီလိုဆိုလို့ကံအာယုန်လေးဟာဘာနဲ့ဥပမာတူတော့ဆိုမြေလွှာနဲ့အလားတရတူသွားတယ်ကံတရားဒီမြေလွှာနဲ့တူတယ်ကံကဖန်တီးထားတဲ့အာယုန်ဖြစ်သည့်အတွက်ကြောင့်ကံကြမ္မာဒီမြေလွှာတစ်ဖွဲ့ဖြစ်ပြီးအဲ့ဒီကံကြမ္မာမြေလွှာပေါ်မှာဝိညာဉ်မျိုးစိတ်လေးကြာသွားတယ်ကြာသွားတဲ့အခါမှာရေဖြန်းပေးလိုက်တာဘယ်သူလို့ဆိုရင်လူချင်းစိတ်ကတဏှာကနေရေဖြန်းပေးဒါကိုမြတ်စွာဘုရားကကမ္မံခိတ္တကံဟာလည်းမြေပဲဝိညာဏဘိဇံပရိသေဝိညာဉ်လေးကမျိုးစိတ်ပဲတဏှာတဏီဟောတွေ့တာမှုတွေလူချင်းမှုတွေကအစေးပဲသို့မဟုတ်ရေပဲလို့ဒီလိုဟောထားတဲ့ဘဝတုတ်တံတရုပ်ဖော်ထားတာရှိအဲ့ဒီနေရာမှာကံကိုမျိုးစေ့လို့ပြောတယ်ကံကိုမြေလွှာလို့ပြောတယ်ဝိညာဉ်ကြတော့မျိုးစေ့လို့ပြောတယ်ဆိုတာသူစိတ်ထဲမှာထင်အောင်မြင်အောင်ဖြစ်နေတာတွေကကံကြမ္မာဖန်တီးထားတာတွေသာဖြစ်တယ်အဲ့ဒီကံကြမ္မာဖန်တီးထားတဲ့အာယုံပေါ်မှာအာယုံပြုတာမို့နော်အကျိုးပြီးတော့မဲ့ကံမျိုးစေ့တွေဝိညာဉ်မျိုးစေ့တွေအဲ့ဒီပေါ်မှာရောက်သွားတယ်လို့ဆိုရောက်တဲ့အချိန်မှာလိုချင်စိတ်ဖြစ်လာခုနကတော့သူဟာတေအံမူးမှုအချိန်လေးမှာဘုရင်ကြီးရဲ့စိစိမ်ချမ်းသာကိုမြင်လိုက်တဲ့အခါစိတ်ညော့တယ်အဲ့ဒီအချိန်လေးမှာဖြစ်ချင်လိုက်တာဆိုတဲ့တဏှာနဲ့သူစောင့်ထားတဲ့ဥပုပ်ကံကနေပြီးတော့သူဖြစ်ချင်တာလေးကိုဖြစ်အောင်ဆောင်ရွက်ပေးလိုက်တဲ့ဆိုတဲ့သဘောဖော်ပြတာဖြစ်တယ်ကဲဒါနဲ့သူကဘုရင်ရဲ့မိဖုရားကြီးရဲ့ဝမ်းထဲမှာသရေတီလို့မွေးဖွားလာမွေးဖွားလာတဲ့အခါမှာသူ့ကိုဥဒယမင်းသားလို့နာမည်ပေးထားတယ်အရွယ်လေးရောက်လာတဲ့အခါကျတော့ဘဝကိုပြန်ပြီးမှတ်မိတဲ့ဇာတိတ္တရဉာဏ်ဆိုတာရလာတော့လူဝင်စားတွေကတချို့ပုဂ္ဂိုလ်တွေကပြန်ပြီးတော့သိတယ်အဲ့တော့နောက်တိုင်းမှာတော့လူဝင်စားတွေကိုသုတေသနလုပ်ထားတာရှိတယ်အဲ့သုတေသနလုပ်ပြီးတော့လူပေါင်း100ကျော်ကိုတွေးဆုံပြီးတော့အတိတ်ဘဝမှတ်မိတယ်ဆိုတဲ့လူတွေစီမေခွန်းထုတ်ပြီးသူတို့ပြောပြချက်တွေနဲ့အဲ့ဒီနေရာသွားရောက်စုံစမ်းလို့ရှိရင်ကိုက်ညီမှုတွေကအများကြီးဖြစ်လာဒါကြောင့်မို့လို့လူဝင်စားဆိုတာကိုအနောက်တိုင်းကလူတွေကလည်းလက်ခံတာတယ်သူတို့ကတော့ research လုပ်ပြီးမှလက်ခံတာဖြစ်တယ်ပေါ့နော်အဲ့တော့ဒီအလုံးကိုဆင်းရဲတဲ့တတိအိမ်မှာအလုတ်တောင်းပြီးအလုတ်ကြိုးစားတဲ့လူဆင်းရဲတယောက်ဟာဥပုပ်လေးနေထဝက်လေးစောင့်ပြီးတော့ဘယင်းစည်းစိမ်ကိုအားကြတဲ့စိတ်တွေနဲ့သူဟာလူကျင်စိတ်ဖြစ်ပေါ်လာခဲ့တာအဲ့ဒီအတိုင်းပဲသူဟာအကျိုးပေးသွားတယ်ဒီကံကြမ္မာလေးကအကျိုးပေးသွားပြောမယ်ဆိုရင်ဒါနေထဝက်ဥပုပ်ဆောင်တာနဲ့ပဲဘယင်းဖြစ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဆိုလိုတာပဲเนาะကံကြမ္မာဆိုတာလိုင်းဝင်သွားရင်ဖြစ်တတ်တယ်အဲ့တော့သူကမင်းသားဖြစ်လာတဲ့အခါပြန်ပြီးတော့သူစဉ်းစားလိုက်တော့ဒါတွေကိုမြင်လာတဲ့အခါကျတော့သူအမြဲတမ်းစိတ်ထဲမှာခေါင်းထဲမှာဒါလေးကိုတတိယပြီးတော့နှုတ်ကနေပြီးတွတ်ပြောနေပြီးတတ်တယ်အဲပြောတဲ့အပိုင်းလေးကဘာလေးတော့ဆိုရင်သူကအပကတ္တကမ္မတ္တဖလံမမေတံ
Udeyo Isakama Mahada Pada Bama Mapio Palaude Kutukan Legion Udia Tugu du Biorano Udia Alon Chiche de Boa Yaula To low later Bama them Chiche Tumia Ugo sound as sound Tumia Ugo sound as sound and that can be the Gago Ugo Mapia on Tending it Apakata Kamata Palam Mamit Ngaye Di Bama Mapia Palaude Kudukan Line Udia sorry Ngaha along with Chiche, take tempo go to Chilla. I know Maro to a daytime, be it that. Erobazaka to a Mieta era live. Mapio Palo Line, Gang Line Udiaha, the Gago, Tetango Yaulagere, outsonga to the out the Tetango Yaulagere. Did you biosu? No charo to her. Tu Pakamiro, tu Yaya, Luella de Kama. Paradadi Tamu Longo also are a being Nipshita. No, Mimshita. Being that Mimshita is a Roman Samu. Erelu Mimshita de Kama. Tanayaga Bita Sula. Lucian Didi Pshisi, Madidi Pshisi, Pola Tatipo. To be in Pshidi a chamber. To the out any I send a light. Mamma Pio Balo de Gangaline, Nga Divoa Yalare, Nga Surelu, Divoa Uyala. She let do Valomas a they don't do. Talibu Veduha, Chinan needed the one. Any chamber. Ne come near Madame Pure. Ne Montere change. I look the Madia, Tulu, Tubualo. Along here Ludia. Nano Shiga, Lamboma. The chain lead to Georgia so we the Gero Gila measure, the chin so Nadia, Jamshu, Neale Pulaida. Auga Mejigale, Bubien lady a chain. Treat the lone to her, Pagoma, Kumasai Bennett. Lamoma, a mean land shouting. Two Chile of Yena, Piotion, the chain lady in it. Blout. Two sandy also. To say to him, Dilumian light up. Then the Yaga Bita, ya. Lumian light on never. Had he gone the log poo neither. Vigia let the log poo. Tweedy Didi Javio. Pagasanania, a bee or toanida. Pure Viro Luigi light or Shun Lambiro. Nebudema. Mapuma Bene. The chimney day in the toanida. Causes and so a color. A color of Holua. I don't know, but you never leave our room. They don't let me do. Come out of Marvitin, Mahu Mango Cockine. Ah, Malina, Yeneka, didn't circle that. PNC out. Shop to our come, Piania do made her. Do made her, dear. You leave her made her, no? The low ne Pubido Pubian needed him. May have the chain lead the Georgia and Dora, may Pakisa Shilu. The chain lead Nebu Libu, give us I win it. Papilu teacher ye Dora also. To a Piobiale. Chenomiuma, any Nebu, Ye Pura, Popu, the Ali de Kushiba. No, to Bioma. Eri Pua Chano Mabu, Chano Yenema Boo. Chano Yenema Boo Nida, to Biola de Zagali, that shit. Era Yedi Babiasa Pet. No, to Biola de Zagali, a Baroso. To her. Parandadi Muji and Yaudaka Matua, ye tan and logolot. She tying and Nebira do Yara. Long Mamma Pewe outside ya, Ata Mataka, Tayamu Pewe men of course. Mataka, so the bay. Eddie the bay at the wet.
ဒီပတ်စံလေးရလို့ရေထမ်းတဲ့ပတ်စံလေးဒီပြည့်နေရမထားခဲ့ပဲနဲ့တတိုင်းကြားတဲ့ကအုတ်ကြားလေးတဲ့သူညှက်ထားတယ်ဒီပတ်စံလေးတွေပဲဝက်ကလေးကိုညှက်ထားခဲ့ပြီအဲ့ဒီကနေမြောက်တကားမှာအလုတ်ကင်မကောင်းဘူးဆိုပြီးတောင်တကားသွားတော့သူ့လိုပဲရေထမ်းပြီးရေရွက်ပြီးတော့ရောင်းတဲ့အမျိုးသမီးတယောက်နဲ့အကြောင်းပါဟိုကလည်းပဲရေရောင်းရေခတ်ပြီးတော့ပတ်စံရှာတယ်အဲ့ဒါမှဆင်းရဲတယ်တရားတဲ့သူကပေးသွားအဲ့ဒီအမျိုးသမီးကလည်းပဲရေထမ်းလို့ရထားတဲ့ပဲဝက်သောဥစ္စာလေးကိုသူသိမ်းထားတာလေးရှိတယ်ဒီတိုင်းရတာတွေတော့သူတို့စားပြစ်မှာပေါ့ဒါလေးကတော့သိမ်းထားတယ်အဲ့ဒီမှာအဲ့ဒီမျိုးသမီးနဲ့ဆင်းရဲသူမနဲ့ဆင်းရဲသားအကြောင်းပါကြတယ်အကြောင်းပါကြတဲ့အခါတနေ့ကျတော့ဗာရာဏသီမြို့မှာပျော်ပွဲရွှင်ပွဲကျင်းပမယ်ဆိုတော့ကြော်ညာကန်ထုတ်တာအဲ့သူတို့လည်းပဲဘလောက်ပြင်ပန်းပန်းလုပ်လို့ပျော်ပွဲတော့ကြည့်ချင်တာပေါ့ကြည့်ချင်တော့တို့လည်းပျော်ပွဲသွားကြရအောင်ပျော်ပွဲသွားရအောင်ဒီပျော်ပွဲသွားတယ်ဆိုလို့ရှိရင်ဒီသူများလို့အလဲငယ်ဟိုစားကြတောက်ဆရာလေးတော့ဝယ်နိုင်မှအဆင်ပြေပန်းလေးပါလေးနဲ့အလှပါလေးလုပ်ဖို့ရတို့ပတ်စံရှိမှဖြစ်မယ်အဲ့တော့ဆင်းရဲသမားအမျိုးသမီးကသူ့မှာပဲဝဲရှိတယ်တဲ့ဟိုလူကလည်းဟာငါလည်းပဲဝဲရှိတယ်နှစ်ယောက်ပေါင်းလိုက်ရင်တော့တပည့်ဆိုရင်ပန်းပိုးလေးနဲ့အရက်ဖိုးလေးတော့ရတယ်အရက်ကလည်းဈေးချောင်တယ်အဲ့ဒီတော့နော်အဲ့ဒါခါတော့လေးတော့တို့ရဒါဆိုလို့ရှိရင်ကျမတို့ဆင်းရဲသူတွေကအနေနဲ့ဒီပွဲကိုနှွှဲနိုင်တယ်ရှင်ပိုင်တဲ့ပဲဝက်တွေသွားယူလိုက်ပါလို့ပြောသွားတာလဲနီးနော်12ယူဇနာဝေးတယ်တူယူဇနာကိုရှင်ပိုင်နဲ့တွက်မယ်ဆိုမြို့ကြီးတစ်ခုတောင်ထိပ်တကားကနေမြောက်ထိပ်တကားသွားတယ်ဆိုအဝေးကြီးမြို့ကြီးကိုဖြတ်ပြီးတော့အဲ့ဒါရှင်ပိုင်တာလေးသွားယူလိုက်ပါကျမတို့တပည့်ဘူးနဲ့ပြောကြရအောင်လို့သူအမျိုးသမီးကပြောတဲ့စကားလေးကိုသူကပြုံးပြီးတော့ပီတိတွေဖြစ်ပြီးနှလုံးထဲမှာအဲ့ဒါလေးပါပဲအဲ့ဒါလေးကမယူဘူးလို့ဆိုရင်သူစိတ်ကောက်ပါကိုကြောက်လို့ဒါကြောင့်မို့လို့နေဘူးကိုတော့မကြောက်ဘူးတဲ့အောက်ကခြေပွားပူတာလည်းမကြောက်ဘူးယူမပေးလို့သူစိတ်ကောက်မှကြောက်လို့ဆိုပြီးတော့သွားတာတချင်းတအေးနဲ့ဒီကြားထဲမှာဇောနဲ့သွားနေတာကိုဘုရင်ကြီးကခေါ်တွေ့နေတာဆိုတော့သူမှအချိန်နေဖိကုန်အဲ့ဘုရင်ကြီးကမင်းပဲသွားတာတော့လို့ဆိုအဲ့လိုပဲဝက်တော့ဥစ္စာလေးဟာမြောက်တကားကအုတ်ကြားထဲမှာညှက်ထားတယ်အဲ့ဒါလေးကိုယူမလို့သွားတာပထမဆုံးကတော့ဘုရင်ကြီးကမေးတယ်နေပါဦးမင်းပတ်စံသွားယူတယ်ဆိုမင်းဘယ်လောက်ရှိလားငွေ3သိန်းရှိတာလားမရှိဘူးတဲ့ငွေ3သိန်းမရှိဘူးဒါဖြင့်9000လား9000လည်းမရှိဘူး9000မရှိလို့ရှိရင်4000ရှိသလားနဲ့တဖြည်းဖြည်းရှော့သွားတာတပည့်ရှိသလားဆိုတော့တပည့်မရှိဘူးဒါဖြင့်ဘယ်လောက်ရှိတာလဲဆိုပဲဝက်ပဲရှိတယ်ဒါလေးများကွာမသွားပါနဲ့တော့ပဲဝက်ငါပေးပါမယ်ရှင်မင်းကြီးပေးတာလဲယူပါမယ်အဲ့ဒါလေးလဲသွားယူပါအောင်မယ်ပေါ့အဲ့လိုနဲ့ဘုရင်ကြီးကတူပေးလိုက်တာနော်ငွေ3သိန်းပေးမယ်ငွေ3သိန်းပေးလဲကျွန်တော်မျိုးသွားရအောင်မှာပဲမသွားလို့မဖြစ်ဘူးဟိုကမှားတာဒီပဲဝက်ကလေးသွားယူလိုက်လို့မှားတာအဲ့သူစကားတော့နားထောင်မှဖြစ်မှာမသွားပဲမနေနိုင်ဘူးပေါ့နောက်ဆုံးမှာဘုရင်ကြီးကသူ့ကိုလိုက်လျောပြီးတော့တန်တရားကမေတ္တာနဲ့အဲ့ဒီလူကိုဒဇိမ့်တရားပဲတန်တရားကမေတ္တာနဲ့အဲ့ဒီပုဂ္ဂိုလ်ဘယ်လောက်ထိအောင်အခွင့်အရေးပေးတော့ဆိုကဲမင်းဒီလောက်တော့ပြောလို့မရဘူးဆိုရင်ဗာရာဏသီမြို့ကြီးကိုတဝက်မင်းကိုမင်းဖြစ်ပေးမယ်မတော်နဲ့ဆိုမင်းကတပိုင်းအုပ်ငါတပိုင်းအုပ်တို့နှစ်ယောက်တူတိုက်ပြည်ကိုအုပ်ချုပ်ကြမယ်အဲ့လောက်ထိအောင်ပေးလိုက်တဲ့အခါကျတော့မတော်တော့ပါဘူးလို့ပြောတယ်ဒါပေမဲ့လို့ဗာရာဏသီမြို့လှည့်ကြည့်ရင်အဲ့ဒီပတ်စံလေးကိုတော့ချောင်းကြည့်လာခဲ့သေးတယ်လို့ပြောတာ
လူများဟာအဲ့ဒါနဲသည်ပဲဖြစ်စေနော်နဲသည်ပဲဖြစ်စေလူရဲ့ဆွဲလန်းမှုဟာရှိတယ်တွေ့လာတွေ့တာမှုဆိုတာနည်းနည်းလေးပဲဖြစ်နိုင်တယ်ဒီလိုဆိုတာနော်အဲ့ဒါနဲ့ဘုရင်ကြီးကဘလောက်ခင်မင်စရာကောင်းတော့နှလုံးလှတဲ့ဘုရင်ကြီးကသူ့ကိုတိုင်းပြည်တစ်ဝက်ခွဲပြီးတော့50-50ပေါ့သူတစ်ဝက်အုပ်ချုပ်တယ်ကိုတစ်ဝက်အုပ်ချုပ်တယ်ရလာတဲ့အခွန်လေးတောင်ပိုင်းကရတဲ့အခွန်ဘုရင်ကြီးကယူပြီးမြောက်ပိုင်းကရတဲ့အခွန်သူပေးအဲ့ဒါလို့အုပ်စိုးပြီးတော့အုဒ္ဓမချစ်ချစ်ခင်ခင်ဘာမှတော်ဆချင်းလည်းမရှိဘူးဘယ်ကလူမှလည်းမသိဘူးဒါပေမဲ့တန်တရားကမေတ္တာဆိုတာမေတ္တာမှဟိုရဖြစ်တယ်အဲ့ဒီတန်တရားကမေတ္တာနဲ့ဘုရင်ကြီးကသူ့ကိုမင်းစည်းစိမ်ထီအောင်ပေးလိုက်တာဘုရင်ကြီးကတော်ခင်တာသူ့ကိုရင်လဲရင်နေတယ်အဲ့သူတို့ဟာတညီတညွတ်ထဲနေကြရင်တနေ့ကျတော့ဥယျာဉ်ထွက်ဥယျာဉ်ကိုသွားတော့တနေ့ကုန်လျှောက်ပတ်လေရင်ကနေပြီးတော့ဘုရင်ကြီးကမောတာနဲ့ဥယျာဉ်ထဲဆိုတာတခါတရံကျတော့အိတ်ဆက်ဆက်အနေရတွေပါလေအစင်းနဲ့မဖြစ်တော့တစ်ပင်အောက်မှာအရိပ်အောက်မှာအိတ်အဲ့ဒီအချိန်လေးမှာသူကတကယ်ချင်းငါမောတယ်ငါခဏအိတ်ချင်တယ်ဆိုပြီးတော့သူ့ရဲ့ပေါင်ပေါ်မှာခေါင်းလေးအုံးပြီးတော့ဘုရင်ကြီးကအိပ်ပျော်သွားတယ်အဲ့ဒီအိပ်ပျော်သွားတဲ့အချိန်မှာလူများဟာတော်တော်အံ့ဩစရာကောင်းတယ်ကိုကိုဘုရင်မင်းဖြစ်ပေးထားပြီးမဲ့လို့ तू ကလောဘဆိုတာအတော်မတတ်ဘူးငါသူ့တဝက်ကိုတဝက်အုပ်စိုးနေရတဲ့ဘဝဟာကျင့်တတ်စရာမရှိဘူးငါတယောက်တည်းအုပ်စိုးမယ်အခုချိန်ကိုငါသူ့ကိုတတ်လိုက်မယ်ဆိုရင်လွယ်တယ်ပေါ့တတ်မယ်ဆိုပြီးတော့ဘုရင်ဆိုတာဒါအစင်းသိရှိတာဟုတ်ဒါနဲ့တတ်လိုက်ရင်တော့ဘူးမှမမြင်ဘူးငါတတ်လိုက်မယ်ဒါဆွဲပြီးတော့တတ်မယ်လို့လဲမကောင်းတဲ့စိတ်ကဝင်လာလိုက်တဲ့အချိန်မှာကောင်းတဲ့စိတ်ကလေးကတခါပြန်ဝင်လာတယ်ဘယ်လိုဝင်တော့ဆိုမင်းလူတယောက်ဘာမှကလေးကဝလမ်းပေါ်ကလူကိုဒီမင်းစည်းစိမ်ပေးထားတဲ့ဂျေဇုမင်းမထောက်ဘူးလားသူကသူခေါင်းထဲမှာပေါ်လာမင်းဘာမှရှိတာမဟုတ်ဘူးပဲဝက်ကလေးရှိတာအဲ့ဒါကိုတော့သူကခေါ်ပြီးတော့မင်းကိုချီးမြှောက်ထားတာချမ်းသာအောင်ထားတာမင်းဟာတော်တော်ဆိုးတာပဲသူကသူဆုံးမလိုက်ပြီးတော့ဓာတ်ကိုတအိမ်နဲ့ပြန်သွင်းလိုက်ခဏနေပြန်တော့ဒါအခွင့်အရေးပဲမင်းတိုင်းပြည်အုပ်ချုပ်ဖို့ရဘယင်လုပ်ဖို့ဒါအခွင့်အရေးပဲနော်ကြောက်ရင်လွဲရဲရင်မင်းဖြစ်တယ်မင်းကြောက်မနေနဲ့ဒီချိန်လောက်ကြလိုက်ရင်မင်းအတွက်အဆင်ပြေတယ်ဆိုတအိမ်ဆွဲထုတ်ပြန်ခုနကသူတော်ကောင်းစိတ်လေးပြန်ပြီးတော့တားမြစ်ပြန်မင်းလောက်မိုက်တဲ့လူရှိအောင်မလားကျေးဇူးရှင်ကိုကျေးဇူးတော်မင်းပဲကောင်းမလဲဆိုတော့ပြန်ပြီးတအိမ်နဲ့ထည့်လိုက်ပြန်အဲ့ဒီလိုတတ်မယ်လို့လုံရင်ကနေစိတ်ကောင်းလေးကဝင်ပြီးတော့လာလူဆိုတာချီတုံချတုံဆိုတာအဲ့ဒါပြောတယ်နော်အကယ်၍သာစိတ်ကောင်းနှလုံးကောင်းဝင်မလာဘူးစိတ်ကောင်းနှလုံးကောင်းကမတားဘူးဆိုလို့ရှိရင်သူဟာဘုရင်ကြီးကိုတတ်ဖြတ်မှုကျူးလွန်မှာတေချာတယ်ပေါ့သို့တော်လဲဘုရင်ကြီးကလည်းပဲကံကောင်းတယ်သူ့ကိုချီးမြှောက်ထားတဲ့ကုသိုလ်ကံတွေဥပုသ်ဆောင်ထားတဲ့ကုသိုလ်ကံတွေရဲ့စွမ်းအားနဲ့ဒီလူကမတတ်ဖြစ်သုံးချိန်မြောက်တွေးပြီးတဲ့အခါမှာသူ့စိတ်ထဲမှာငါဒီတိုင်းနေလို့တော့မတော်ဘူးငါဟာတော်တော်ယုံပါတဲ့ကောင်ဖြစ်သွားပြီအဲ့တော့ဘုရင်ကြီးကိုနှုတ်ပြီးအတိပေးပြီးငါကတော့ဝန်ချတောင်းမှဖြစ်မယ်ဆိုဘုရင်ကြီးကိုနှုတ်ပြီးတော့ကျွန်တော်မျိုးကတော့မရစေဆိုဝန်ချတောင်းငါဘာလုပ်လို့လဲမင်းဘာလုပ်လို့လဲဆိုအခုလိုပဲသူကစိတ်ကူးထဲမှာကြံပြစ်တယ်ဆိုတော့ဘုရင်ကြီးကနှလုံးလှသူဆိုတော့ဘယ်လောက်ထိအောင်သူ့ပေါ်မှာမေတ္တာရှိတော့ဆိုမင်းကဘုရင်အားလုံးတမျိုးလုံးကိုအုပ်ချုပ်တဲ့တနိုင်ငံလုံးကိုအုပ်ချုပ်တဲ့ဘုရင်လှုပ်ချင်တယ်ဆိုရင်လည်းငါပေးပါတယ်တဲ့အကုန်လုံး
တဝက်မဟုတ်ပါဘူးတဲ့အကုန်လုံးမင်းဘယင်လှုပ်ချင်လှုပ်ပါငါကမင်းလက်အောက်ကပဲနေပါမယ်လို့ဘယင်ကအဲ့လိုတော့ပြောအဲ့ဒီကြတော့သူကဘာပြောတော့ဆိုသူကသူ့ရဲ့တဏ္ဍမှာဖြစ်ပေါ်လာတဲ့လောဘတရားတဘာဝအလုံးကိုဆိုးွားတယ်ဆိုတော့သူတွေ့လာပြီတဲ့ဘုရင်ကြီးကိုသူဘာပြန်ပြောပြတော့ဆိုအတ္တတံကာမတေမူလံသင်္ကပ္ပကာမစာတိကာမဆိုတဲ့လူကျင်တဲ့တဘာဝတရားသူဟာသူ့ရဲ့အခြေအမြစ်ကိုသူတွေးလိုက်လောဘဆိုတာဘယ်တော့မှအတော်မတတ်ဘူးဘုရင်စည်းစိမ်ရပြီးရင်လည်းနောက်ထပ်ရချင်အောင်မှာပဲလောဘဆိုတာဘယ်တော့မှဆုံးမတတ်ဘူးဒါကြောင့်မို့အတ္တတံကာမတေမူလံငါတဏ္ဍမှာဖြစ်တဲ့ဟဲလောဘမင်းရဲ့အမြင်အမြစ်ကိုငါတွေ့ပြီးပြီသင်္ကပ္ပကာမစာယတိဟဲ့ကာမမင်းဘာကြောင့်တရားဖြစ်ရတယ်ဆိုတာတွေးလို့သာဖြစ်တာဖြစ်တယ်။ဩငါဘဝဟာတိုက်ပြည်ကိုတဝက်ပဲအုပ်ချုပ်ရတာအပြည့်အဝဘယင်မဖြစ်သေးဘူးအပြည့်အဝဘယင်ဖြစ်မှကောင်းမယ်လို့စိတ်ထဲမှာတွေးမိတာအဲ့ဒီတွေးမိခြင်းကြောင့်လောဘဒီဂရီတက်လာခဲ့တယ်အဲ့ဒါကိုလည်းငါသိပြီနတံသင်္ကပယိတာမိဘယ်တော့မှဒီအတွေးတွေငါမလုပ်တော့အတွေးကြောင့်မို့လို့ဒုက္ခရောက်နေတာဧဝံကာမနာဟေဟိတိဒီလိုတွေးလိုက်လို့ရှိရင်မင်းဘယ်တော့မှငါရဲ့တဏ္ဍမှာဖြစ်လာမှာမဟုတ်တော့ဘူးဆိုပြီးတော့သူဟာဘုရင်ကြီးကိုဝန်ချတောင်းပန်ပြီးတော့သူဟာဒီဘုရင်စည်းစိမ်တိုင်းပြည်တစ်ဝက်အုပ်ချုပ်ရတဲ့ဘုရင်စည်းစိမ်ဥရိယမင်းကြီးကသူ့ကိုအလုံးလွှဲမယ်ဆိုတဲ့ဘုရင်စည်းစိမ်နှစ်ခုစလုံးကိုသူလက်မခံတော့လက်မခံမင်းနဲ့သူဟာတောထွက်ပြီးတော့တရားဓမ္မကျင့်တော်မယ်တဏှာလောဘရဲ့ကာမဂုဏ်အာယုန်တို့ဖန်တီးတတ်တဲ့တဏှာလောဘရဲ့အရင်မြစ်တွေကိုသူတွေ့ထားပြီတဲ့ဒါကြောင့်မို့လို့သူဟာဒီဘဝမှာဆက်ပြီးတော့မနေတော့ဘူးအပ္ပပိကာမနအလံကာမဂုဏ်ဆိုတာနည်းနည်းလေးပဲဖြစ်ပါစေသူကလူကိုကင်လှုပ်နိုင်တယ်လို့ပြောတာပေါ့နော်နည်းနည်းလေးရပြီမဲ့တော့အမှန်တန်အစွမ်းရည်တတ်တရှိတယ်ဘဟုဟိပိနတ္တပတိဘလောက်များများကြီးရကျင့်တတ်တယ်လို့မရှိဘူးတဲ့တဏှာလောဘဘယ်တော့မှကျင့်တတ်တယ်မရှိမိဘုံကြီးထဲမှာထဲကျင်တော့ထဲလောင်မှာပဲအကိခန္တောသမုဒ္ဒောစပင်လေတဲ့လေရေတွေဝิญဉ္ဇရာဝင်ဘယ်တော့မှပင်လေကြီးကနေတော်တော့ပြီလို့မငြင်းဘူးအဲ့ဒါလိုပဲတဏှာလောဘကရကျင်တော့ရဘယ်တော့ဖြစ်ဖြစ်သိမ့်ပိုက်ပါပဲသူရော့ကြသွားတာမရှိဘူးတဲ့အဟဟာဘာလတာပနာဟေးလိုချင်တယ်ဆိုတာဘာမသိညာမသိအသိဉာဏ်မရှိတဲ့လူမိုက်တွေကသာလိုချင်တယ်ပြောနေကြတာပရိဝိဇေထစကတောကိုဖြူစင်တန်ရှင်းတဲ့ပုဂ္ဂိုလ်မြတ်ဖြစ်အောင်ကတော့ဒါတွေကိုဖယ်ရှားပြဖို့လိုလိမ့်မယ်ကာမဂုဏ်အာယုန်တွေကိုဖယ်ရှားကြရမယ်တဏှာလောဘမဖြစ်အောင်ကျင့်ဆောင်ရမှာဖြစ်တယ်လို့သူ့ကိုရုပ်ပြည့်ဆင်းပြည့်ဘဝကိုရောက်ရှိစေတာတဏှာလောဘပဲဖြစ်တယ်ဒါကိုအချိန်မီတားဆီးမှဖြစ်မယ်ဆိုပြီးတော့သူဟာအများရှိမှပဲဘုရင်ကြီးဝန်ချတောင်းပန်ပြီးတော့ယသိယဟန်ဖြစ်ကိုကူပြောင်းသွားတယ်ပေါ့အဲ့ဒါကရေသည်ပြဿကအခန်းကလေးတစ်ခုနော်ပြောင်းသွားပြီအဲ့တော့ပြောင်းသွားတဲ့အခါကျတော့ဘုရင်ကြီးကသူ့ကိုမမေ့ဘူးတသသာဖြစ်တယ်မမေ့တော့ဘုရင်ကြီးကဥရန်ကျူးတဲ့အခါမှာဘာကိုဥရန်ကျူးပြန်တော့ဆိုတော့သူရွတ်နေကြပြောနေကြစကားလေးကအပကတ္တကမ္မတ္တဖလံမမေတ္တဥရယောအစ္ဆကမမဟာတပတ္တဘာမှမပြုတ်ပတ်တော့တဲ့ကုသိုလ်ကောင်းမှုလေးနဲ့ဥရိယဟာကြီးကျယ်မြင့်မြတ်တဲ့ဘဝကိုရောက်သွားတယ်ဆိုပြီးတော့သူကသူ့တငယ်ချင်း
ရေထမ်းသမားမင်းရာတို့ကိုပေးထားတဲ့ရေထမ်းသမားဒီယသိဝတ်သွားတဲ့အခါမှာသူလတ္တလာဘောဝတ္တမနောဒီကောင်လေးကပိုကံကောင်းတယ်မာနဝတဲ့သူကဒီကောင်လေးလို့ခေါ်တာအဗ္ဗဓမ္မခင်တယ်သူစိတ်ထဲမှာနော်ရေထမ်းသမားလေးဒီကောင်လေးကပို့ပြီးတော့ကံကောင်းတယ်ယောပပစ္စည်းကာမရာဂံဘာယကာမရာဂကိုဆွတ်လွတ်ပြီးတော့ယသိယဟန်ဝတ်သွားတဲ့ဒီကောင်လေးကပိုကံကောင်းတယ်သူ့မှာတော့မဆွတ်နိုင်သေးဘူးပေါ့ကာမဂုဏ်အာယုန်တွေထဲမှာကြာရတဲ့အေးလုံးဝဒီကာမဂုဏ်အာယုန်မင်းစိတ်တွေကိုဆွတ်ပြီးတော့သင်္ကန်းဝတ်သွားတဲ့ဒီလူလေးကတော့ဒီကောင်လေးကပို့ပြီးတော့ကံကောင်းတယ်ဟောဒီစကားကိုသူကဘုရင်ကြီးကတွတ်တွတ်နဲ့အမြဲတမ်းပြောတာအဲ့ဒီပြောနေတဲ့ဘုရင်ကြီးတွတ်တွတ်ပြောနေတဲ့စကားရဲ့အတိတ်ပဲကိုဘယ်သူမှမသိဘူးဘုရင်ကြီးကလည်းဘယ်တော့မှရှင်းပြမေးလို့လည်းမရဘူးမပြောကြဘူးအဲ့ဒီမှာဘုရင်ကြီးရဲ့မုတ်စိတ်ကျင်ဆွဲကိုပြုပြင်တဲ့စတ္တသည်ဘုရင်ရဲ့သံမုတ်စိတ်တွေကိုဖီးလိမ်ပေးတယ်ရိပ်ပေးတယ်ဆိုစတ္တအဲ့စတ္တတွေကအမြဲတမ်းဘုရင်ကြီးရဲ့သံမုတ်စိတ်တွေကိုပြုပြင်ပေးတဲ့အခါသူကသံမုတ်စိတ်တွေကိုရိပ်ပြီးတော့အမွှေးနှုတ်ဆရာရှင်နောက်မှနှုတ်တယ်သူကမွေးညက်ဆိုတာအဲ့ဒါခေါ်တော့ဆိုရင်ဖြူလေးတွေနှုတ်တယ်ထမရဲ့အခုလည်းနှုတ်ကြဂျိုင်းမွေးနှုတ်တာလားဆိုရင်မွေးနှုတ်တာလားမသိဘူးအဲ့တော့စတ္တတဲ့လှုပ်တဲ့ကောင်ကဘာလှုပ်တုံးဆိုရင်တင်တုံးလေးနဲ့ရိတ်ဆရာရှိတာရိတ်တယ်ဆိုတော့သူကသူအသာလေးပြတ်သွားတော့မနာဘူးပေါ့အဲ့ဒီအချိန်လေးမှာဘုရင်ကြီးကဒီကောင်တော်တယ်အမွှေးရိတ်တာညင်သာတယ်ငါသူဆုချမယ်လို့စိတ်ကူးနေတဲ့အချိန်မှာသူကအမွှေးနှုတ်တဲ့အခါကျတော့ပြည့်နဲ့နာတာကိုအဲ့ဒါနဲ့ဘုရင်ကြီးကဒီကောင်ပေးတော့တော့မပေးတော့ဆိုပြီးတော့မိဖုရားကြီးနဲ့နှစ်ယောက်တည်းနေတဲ့အခါပြောပြဒီခင်းကမာလဆိုတဲ့အကောင်အတော်မိုက်တဲ့အကောင်ငါစိတ်ကိုပြောင်းသွားအောင်လုပ်တယ်ပေါ့တကယ်ဆိုလို့ရှိရင်အမွှေးကိုအရင်နှုတ်ပေါ့နှုတ်ပြီးမှတင်နှုံးနဲ့ရိုက်တယ်ဆိုငါအဲ့နှုတ်တာကိုကြိတ်မိတ်ခံပြီးတော့တင်နှုံးနဲ့ရိုက်တော့တက်တာဆိုရင်ဆူချခြင်းနဲ့စိတ်လေးပြောင်းမှာမဟုတ်ဘူးတဲ့အခုတော့ဆူချခြင်းနဲ့စိတ်ပျောက်သွားတယ်ပေါ့နာအောင်လို့တော့ပျောက်သွားတယ်နာမဲ့ဟာကိုအရင်လုပ်တက်တာကိုနောက်မှလုပ်အောင်ဒီကောင်ကအသိဉာဏ်မရှိဘူးလို့မိဖုရားကြီးကိုပြောလိုက်တဲ့အခါကျတော့မိဖုရားကြီးကဟန်ချသွားပြီခဲငါမလာကိုခေါ်ပြီးတော့မင်းဒီတဲ့ခါဘုရင်ကြီးကိုသံမုတ်စိတ်ပြုပြင်တဲ့အခါကျတော့စပြူလေးတွေကိုနှုတ်တာကိုအရင်နှုတ်ပြီးတော့မှမုတ်စိတ်ရိတ်ဟိုနောက်မှမနှုတ်နဲ့အရင်နှုတ်လိုက်အရင်နှုတ်ပြီးတော့မှမုတ်စိတ်ရိတ်မှားလိုက်တော့အဲ့လိုမှားလို့မင်းကိုဘုရင်ကြီးကဆုချမယ်ဆိုလို့ရှိရင်တခြားဟာတွေမတောင်းနဲ့ငါပေးမယ်မင်းကိုဘုရင်ကြီးရွတ်နေတဲ့ဂါထာလေးဘုရင်ကြီးပြောနေတဲ့စကားရဲ့အထိပ္ပယ်လေးကဘာလို့ဆိုတာဆက်ပြောမင်းကျန်တာတွေမင်းကိုငါဆုချမယ်အဲ့ဒါလေးငါသိချင်မေးလို့လည်းမရဘူးအဲ့ဒါလေးမိဖုရားကြီးကအကြံပေးထားတော့နောက်တစ်ခါကျရင်သူကဆွေမျိုးလေးတွေအရင်နှုတ်တယ်နှိတ်တော့ဟိုကနာလာပေါ့ကြိတ်မိတ်ပြီးခံပြီးတဲ့အခါကျမှမိုးစိတ်လေးရိတ်တော့ညင်သာလေးဖြစ်တော့ဘုရင်ကြီးကအဲ့မှာစိတ်ချမင်းတဲဟုတ်ပါလားကွာဆုချမယ်မင်းတို့ချင်းလည်းဆုပြောရှင်မင်းကြီးတခြားဆုတွေကိုမလိုချင်ပါဘူးကျွန်တော်ကရှင်မင်းကြီးပြောနေတဲ့စကားလေးအဓိပ္ပာယ်ကိုကျွန်တော်ကိုရှင်းပြပါကျွန်တော်ကိုရှင်းပြပါဟာအဲ့ဒါတော့မသိချင်နဲ့ကွာမသိချင်နဲ့ကွာဘုရင်ကြီးကသူကရှက်တယ်လေသူ့ရဲ့အတိတ်ဘဝကိုသူရှက်တယ်သူအလုံးသမားဆင်းရဲသားဘဝတက်လာအဲ့ဒါပေါ်သွားမှကြောက်တယ်ဒီဘဝမဟုတ်ပြီပဲလို့ရှက်တယ်နော်တတိထားရှက်နေရအောင်မလို့ချာအတိတ်ဘဝကအဖြစ်ပြက်ကိုရှက်တယ်တဲ့ပြီးတော့သူလုပ်ခဲ့တဲ့ကုသိုလ်ကလည်းဘာမှလည်းမဟုတ်ဘူးအဲ့ဒါကိုပြောအောင်သူရှက်တယ်ရှင်မင်းကြီးတဲ့မုဒ္ဒဝါဒဆိုတာမပြောအောင်ရှင်မင်းကြီးကဆုပေးမယ်လို့ပြောတာအဲ့ဒီဆုပဲပေးပါလို့ဆို
အဲ့ဒီကြတော့အတင်းကျပ်တောင်းဆိုတဲ့အခါကျတော့မှသူ့အကြောင်းကိုသူပြန်ပြောပြငါဟာတကယ်ကိုဆင်းရဲသားဘဝကနေပြီးတော့ဥပုပ်လေးနေထဝဲဆောင်လို့ဒီဘရင်ဘဝရောက်တာအဲ့ဒါကိုရည်ညွှန်းပြောတာသူလတ္တလာဘောဝတ္တမနောဒီကောင်လေးကံကောင်းလိုက်တာလို့ဆိုတာငါကသူ့ကိုမင်းအဖြစ်ချစ်မြောက်ထားတဲ့ဆင်းရဲသားရေတန်းသမားသူဟာအခုသင်္ကန်းဝတ်သွားတယ်အဲ့ဒါကိုရည်ရွယ်ပြီးတော့ငါပြောတာလို့ဆိုပြီးတော့စကားအတိတ်ပဲကိုရှင်းပြလိုက်တာရှင်းပြလိုက်တဲ့အခါကျတော့အဲ့ဒီခင်းကမလာဆိုတဲ့ဆတ္တတဲ့ဟာသူခေါင်းထဲမှာဘာရောက်သွားတော့ဆိုဟာဒီဘရင်ကြီးဟာဥပုပ်ကလေးနေထဝဲကလေးစောင့်လိုက်တာဘာကုသိုလ်မှလည်းအကြီးကျယ်မဟုတ်ဘူးခြေစမ်းမင်းစည်းစိမ်ကြီးကိုရသွားတယ်ငါတို့သူလိုဖြစ်ဖို့ဆိုတာအဝေးကြီးနော်ကုသိုလ်ကောင်းမှုလေးလုပ်လိုက်တာနဲ့ဒါလောက်ကြီးပွားသွားတယ်မင်းစည်းစိမ်ကြီးကိုပေးတာလည်းပဲဟိုရေတန်းသမားကလည်းပဲဘင်းစည်းစိမ်ကိုစွန့်ပြီးတော့သင်္ကန်းဝတ်သွားတယ်ဆိုတာဟာအလွန်မြင့်မြတ်တဲ့အလုပ်တွေသူတို့လုပ်သွားတာပဲငါလည်းပဲဘုရင်ကြီးကိုမိအောင်ကုသိုလ်ကောင်းမှုလုပ်ဖို့ဆိုတာမလွယ်ဘူးအဲ့တော့ငါလည်းပဲဒီတဘာဝတရားတွေရဲ့အလေးနက်မှုကိုသိရပြီငါကိုယ်တိုင်လည်းပဲဒီဘဝမှာမနေတော့ဘူးအားလုံးကိုစွန့်လွတ်ပြီးတော့သူတော်စင်ဘဝကိုပြောင်းတော့မယ်လို့ဆိုပြီးခင်းကမာလာကလည်းသူကလည်းညံ့တဲ့လူမဟုတ်ဘူးအတိတ်ဘဝကဆွကြီးပန်ထားတဲ့ပုဂ္ဂိုလ်ဆိုအဲ့ဒီလိုစဉ်းစားရင်းကနေပြီးတော့ဝိပဿနာတရားကိုသူကိုယ်ပိုင်ဉာဏ်နဲ့ရှုမှတ်ပွားများလိုက်တဲ့အခါမှာသူကပိစိကဗုဒ္ဓအစဉ်ရောက်သွားပိစိကဗုဒ္ဓဖြစ်သွားခင်းကမာလာပိစိကဗုဒ္ဓခန္ဓာမရဏတောင်ကြွပြီးတော့အဲ့ဒီမှာ6နှစ်သတင်းသုံးပြီးတဲ့အခါဘုရင်ကြီးရဲ့အခြေအနေပြန်လာပြီးတော့ကြည်အောင်မယ်ဆိုပြီးတော့ဘုရင်ကြီးကိုတတိယတာနဲ့ပြန်လာခဲ့တယ်အဲ့ဒီလို6နှစ်ကြာမှပြန်လာတဲ့အခါမှာသူကဘုရင်ကြီးနဲ့စကားပြောတယ်စကားပြောတဲ့အခါကျတော့အရင်တော့ကသူကဆတ္တတဲ့လေဆတ္တတဲ့ဆိုအလွန်နှိမ့်တာဘုရင်ရဲ့ဝေယဝိဆလောရတဲ့ပုဂ္ဂိုလ်ဆိုတာဘုရင်ကိုရှ िख ိုးပြီးတော့ဥတော်တင်ပါတယ်ဘုရားတို့လောရတဲ့ပုဂ္ဂိုလ်တွေလေအခုတော့သူကပိစိကဗုဒ္ဓဖြစ်နေပြီဆိုတော့ပြန်လာတဲ့အခါကျသူကဘာပြောတော့ဘုရင်ကြီးကိုဗြဟ္မတတ္တနေကောင်းရဲ့လားအဲ့ဒီပုံစံနဲ့သူကမေးလာတာဗြဟ္မတတ္တတရားသဖြင့်တိုင်းပြည်ကိုအုပ်ချုပ်ခဲ့လားနဲ့ဆိုနာမည်ကိုဗြဟ္မတတ္တနဲ့ခေါ်ပြီးတော့လေးစားတဲ့အမူအရာမပြတော့ဘုရင်ရဲ့မေတော်ကြီးကအမြင်ကတ်လာနော်ဒီကောင်ကအောက်တန်းစားအကောင်ကငါသားကိုမြန်နာမည်ကြီးနဲ့ရင့်ရင်တည်တည်ခေါ်တယ်ပေါ့ဆိုပြီးတော့မိဖုရားဘုရင်မေတော်ကြီးကပြောကိုပြောတာဘယ်လိုပြောတော့ဆိုတပတ္တာပသဟန္တိပပကမ္မလောကမှာကိုယ်ကိုယ်တိုင်ကျင့်သုံးတဲ့အကျင့်နဲ့မကောင်းမှုအကုသိုလ်တွေကိုဖယ်ကြတယ်တပတ္တာနာပိတကုမ္မကာရဘာဝမင်းကလည်းပဲမကောင်းဒီအကျင့်တရားသင်္ကန်းဝတ်ပြီးတော့သတ္တတိဘဝဒီအိုးဖို့ရတဲ့လူဘဝကိုဖယ်ရှားတာလားတပတ္တာအဘိညေယခင်းကမာလာနာမေနလပတအစ္ဆဗြဟ္မတတ္တနော်အကျင့်တရားနဲ့အနိုင်ယူပြီးတော့ခုခေတ်ပြောမယ်ဆိုရင်ဘုန်းကြီးဝတ်အနိုင်ယူပြီးတော့ငါသားကိုများရင်းရင်တည်တည်ဗြဟ္မတတ္တလို့ခေါ်ရမလားလို့ဆိုပြီးတော့ဘုရင်မိမေတော်ကြီးကနေပြီးတော့မျက်စောင်းထိုးပြီးတော့ပြောတာပေါ့နော်မျက်စောင်းထိုးပြီးတော့ဒီလိုအောက်တန်းစားကများသူကဘုန်းကြီးဝတ်တော်တာနဲ့အထက်စီးနဲ့ပြောရမလားပေါ့ငါသားကိုဗြဟ္မတတ္တဆိုပြီးတော့ရင့်ရင်တည်တည်ကြီးခေါ်ရမလားဘာကြောင့်ခေါ်ရတယ်လဲလို့အဲ့ဒါလို့ပြောတဲ့အခါမှာဥရိယမင်းကြီးမေတော်ကြီးမပြောနဲ့ဆိုပြီးသူကဘာပြောတော့ဆိုသူကနှလုံးလှသူကိုဘယ်တော့ဖြစ်ဖြစ်သူက
အဲ့ဒါမှနှလုံးလှတဲ့ပုဂ္ဂိုလ်ဆိုတော့မေတော်ကြီးကိုတရားချတယ်တန်ဋိဋ္ဌိကမေဝအာမပတ္တထခန္တီသောရိဇတအယံဝိပါကောမေတော်တဲ့လက်တွေ့ဘဝမှာသူဘလောက်သားတို့တဲ့မြင့်မြတ်သွားတယ်ဆိုတာကြီးတဲ့နော်သူဟာခန္တီဆိုတဲ့သိက္ခာဉာဏ်တရားသောရိဇဆိုတဲ့ကောင်းမြတ်တဲ့အကျင့်တရားတွေနဲ့မျက်မှောက်ဘဝမှာပဲသူကမင်းစည်းစိမ်နဲ့မြတ်ပြီးဘယင်ကိုတောင်ဗြဟ္မတတ္တလို့ခေါ်လိုက်တဲ့အဆင့်ရောက်သွားနော်ဘယင်ကတောင်သူ့ကိုရှိခိုးဝှချရတဲ့အဆင့်ကိုရောက်သွားတယ်ဆိုတာဟာလက်တွေ့အကျိုးတစ်ခုရတာမဟုတ်လားတဲ့သူဟာခါတိုင်းလို့ဆတ္တာတိမဟုတ်ဘူးတဲ့အဲ့ဒါကြောင့်ယောတံပစေညတဝန္ဒီတောဟုတံဝဏမတရာစိကတမေစာသူဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်လို့ရှ िख ိုးထိုက်တဲ့ပုဂ္ဂိုလ်ဖြစ်သွားပြီတဲ့ဒါကြောင့်မို့မင်းဆိုးရာစာပြိဿအားလုံးတို့ခင်္ဃမာလကိုရှ िख ိုးကြပါဆိုဘုရင်ကြီးကရှ िख ိုးခိုင်းတာအားလုံးနော်အားလုံးလက်အုပ်ချီမှုပြီးရှ िख ိုးထိုက်တယ်တဲ့သူကျင့်တဲ့အကျင့်တွေဟာရှ िख ိုးထိုက်တဲ့ပုဂ္ဂိုလ်ဖြစ်တယ်မာကိဉ္စိအဝတ်ဆုတ်တာအဲ့ဒီအချိန်မှာဒီအမတ်ကြီးတွေအားတို့တိုင်းသူပြည်သားတွေတို့ကမချင်နိုင်ဘူးဒီခင်္ဃမာလဆိုတဲ့ကောင်ကကြီးကျယ်ကျယ်ဘုန်းကြီးဝတ်လာမှဘယင်ကိုတော့မလေးမစားလုပ်ရမလားပေါ့ဒီလိုလာတာကိုနော်ဘယင်မနိုးတော့မလေးမစားလုပ်တယ်ဆိုတာပြောတော့ဘယင်ကြီးကပြောတယ်မာကိဉ္စိအဝါဆုတ်ထခင်္ဃမာလမင်းတို့ခင်္ဃမာလကိုဘာမှမပြောကြနဲ့ဟောခင်္ဃမာလကိုမင်းတို့ဘာမှမပြောကြနဲ့မုဏိနံမောနပထေသူသိက္ခမနံတကယ်ကိုမြင့်မြတ်တဲ့အကျင့်တွေကိုကျင့်နေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဧသောဟိအတရိအနဝံဩခံတရိတဝဇဟန္တိဝိတတောကသူဟာတကယ်မြင့်မြတ်တဲ့အကျင့်ကိုကျင့်လို့တန်တရားတိဟုသောပင်လယ်ကြီးကိုဖြတ်ကူးပြီးဆိုရင်တောကသူ့မှာတစည်းမှတပြားသားမှမရှိတော့ဘူးသူဟာတောကခင်းပြီးတော့တန်တရားပင်လယ်ခရီးကြီးကိုဖြတ်ကူးနိုင်ခဲ့တဲ့ပုဂ္ဂိုလ်မြတ်ဖြစ်တယ်မင်းတို့ဘာမှမပြောချနဲ့လို့ဘုရင်ကြီးကစပြီးရှ िख ိုးဝှချလိုက်တယ်ခင်္ဃမာလပစ္စေကဗုဒ္ဓကောင်းငင်ခရီးကိုပြန်ပြီးတော့ဘုရင်ရှေ့မှာပဲပြန်ကြွသွားတာအဲ့ဒီဇာလမ်းမှာနှလုံးလှသူဟာဥရိယမင်းသားမင်းမယ်ဖြစ်ပါတယ်အလွန်နှိမ့်ချတဲ့ဆဲတဲ့ဘဝမှာဥပုပ်လေးနေထဝဲဆောင်လိုက်တာနဲ့ဘုရင်ဘဝရောက်လာတယ်အဲ့ဒီရောက်လာတာကိုသူဟာအောက်ချင်မလွတ်ဘူးသူ့ရဲ့အောက်တန်းသားဘဝကနေပြီးထက်တန်းသားရောက်လာတယ်ဆိုတာဘဝကိုမမေ့ဘူးမမေ့သည့်အတွက်ကြောင့်သူ့စိတ်နှလုံးကိုသူချိုးနှိမ်ပြီးတော့အရာရာမှာနှလုံးလှသူအဖြစ်ခင်္ဃမာလဆတ်မှာจิตသုံးနေထိုင်သွားတာဖြစ်ပါတယ်ဒီဇလန်းကိုမြတ်စွာဘုရားကမှတ်တမ်းပြုတဲ့အခါမှာဥရိယမင်းဆိုတာတော့တခြားမဟုတ်ဘူးတဲ့ငါဘုရားအလောင်းပဲဖြစ်တယ်မေတော်ခမည်းတော်တွေကလည်းတခြားမဟုတ်ဘူးသုဒ္ဓရဏမင်းကြီးနဲ့မေတော်မာယာတို့ပဲဖြစ်တယ်အဋ္ဌမာတကပဲဝက်ကတော့ပဲဝက်ဥစ္စာလေးကိုပိုင်တဲ့ငါကမင်းစည်းစိမ်ပေးထားတယ်ဆိုတဲ့လူကတော့တခြားမဟုတ်ဘူးညီတော်အာနန္ဒာဖြစ်လာခဲ့တယ်ခင်္ဃမာလဆိုတာတော့ပစ္စေကဗုဒ္ဓဘဝနဲ့ပြိဋိဘံစံသွားပြီတဲ့ဒီဇလန်းကိုမြတ်စွာဘုရားတကယ်ကိုရောမြတ်ကဘဝတစ်ခုမှာဟောကြားဆုံးမခဲ့တာဖြစ်ပါတယ်ဥပုပ်သေးတွေဥပုပ်ဆောင်ခြင်းရဲ့အကျိုးကျေးဇူးကိုဒီဇလန်းနဲ့မှတ်တမ်းတင်ပြီးတော့ဟောပြောတာဖြစ်လို့ကုသိုလ်ကောင်းမှုဆိုတာအနည်းငယ်ပဲဖြစ်စေအင်မတန်မှအားကိုးရတယ်ဆိုတာကိုမြတ်စွာဘုရားဟောပြောဆုံးမလို့ရင်းဖြစ်ပြီးအများပေါ်မှာစိတ်ကောင်းနှလုံးကောင်းထားတဲ့နှလုံးလှသူဖြစ်အောင်ကြိုးစားအားထုတ်ကြရမှာဖြစ်တယ်လို့ဒီဇတ်ရဲ့သင်္ကန်းစာကိုမှတ်သားပြီးတော့မိမိတို့ဘဝမှာလည်းကုသိုလ်ကောင်းမှုကြိုးစားပြုပြီးနှလုံးလှသူဖြစ်ကိုရောက်အောင်ကြိုးစားအား